ကျတို့နိုင်ငံတကာမှာနိုင်ငံတကာဥမာ British အစိုးရဆိုပါဆိုနော် British အစိုးရတို့ French အစိုးရတို့ British အစိုးရတို့ဆိုတာကသူတို့မှာလို့ထုတ်လို့နေအများကြီးရှိတယ်ပြီးတော့တက္ကမလို့ဟာဆက်ဆာရေးလောကဖြစ်တယ်ဆက်ဆာရေးကိုမပိုင်ဘူးဆိုတော့ဘာမှဖြစ်မလာဘူးကျွန်တော်တို့လိုက်လိပြည်လေးစိတ်ကိုဆက်ဆာရေးတိဆောက်ပြီးမှလေးစိတ်ကိုတိဆောက်တယ်ဆိုတော့ကျွန်တော်တို့အနေနဲ့ British အစိုးရကိုဆက်ဆံတတ်ရမယ်ကျွန်တော်တို့အနေနဲ့ British အစိုးရကို French အစိုးရကိုဆက်ဆံတတ်ရမယ်ဥပမာပေါ့ Zomi နဲ့ Zomi တွေကနေပြီးတော့ British အစိုးရတွေကိုခင်ဗျားတို့ရဲ့သူရဲ့ကောင်း1032အကြောင်းကို diplomatically ကောင်းမှုပြောပြီးတော့ကဲကျွန်တော်တို့ဒါသူတို့ဖိုးဖွားခေတ်ကဒါဖြစ်ခဲ့တာပေါ့နော်ဆိုတော့အခုကြာမှာဘာဖြစ်လို့ Zomi နဲ့ပြည်သစ်အကြမ်းမှာအဆက်အသွယ်မရှိတော့တာလဲကျွန်တော်ကတော့နားမလည်နိုင်ဘူးပေါ့နော်ကျွန်တော်စဉ်းစားလိုက်တယ်တကယ်ပြောတာ why there is no communication between the government of French and Zomi people ဥပမာခင်ဗျားတို့ဟာ French နိုင်ငံ French president Emmanuel Macron ကိုတောင်မှလိစားနိုင်တဲ့ပုဂ္ဂိုလ်တွေဖြစ်တယ်ဘာဖြစ်လို့လဲဆိုတော့သူတို့အတွက်ကဘာကြီးအတွက်ကိုစစ်တိုက်ခဲ့တာလေနော်ပထမကဘာစီမှာဒါကတော့ဇိုမီတွေအားလုံးစစ်စားမယ်မိခွန်းပဲနော်ကျွန်တော်လည်းစစ်စားမယ်မိခွန်းပဲဆိုတော့နံပါတ်1အနေနဲ့ဆက်ဆံရေးမရှိဘာမှဖြစ်မလာဘူးဆိုတာကိုသိဖို့လိုပါတယ်အခုကကျွန်တော်ကဇိုမီတွေနဲ့ဆက်ဆံနေတယ်လေဆိုတော့ကျွန်တော်တို့အနေနဲ့ဒီဆက်ဆံရေးမရှိတိတိမာလေးစေးဆောက်ဖို့ကအဓိကကပိုက်ဆံမဟုတ်ဘူးအခုနဆရာပြောတဲ့လားတွေဆရာပြောတဲ့ data တွင်းစာမျိုးနယ်ကပြဿနာတွေအကုန်လုံးလေအဲ့ဒါကပြဿနာမဟုတ်ဘူးတကယ်ပြဿနာကဆက်ဆံရေး relationship ကျွန်တော်တို့က relationship မရှိရင်ဘယ်လိုဒါကိုနားလည်နိုင်လဲဆိုတော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ကတကယ်လို့မြတ်ကျွန်တော်ကအစိုးရမဟုတ်ဘူးလေခုကလည်းကျွန်တော်အစိုးရမဟုတ်ဘူးခင်ဗျားနဲ့ဆိုနဲ့တူတယ် we are equal ဆိုတော့ကျွန်တော်က friendly discussion ပဲလုပ်လို့ရတယ်အခုနောက်လို့လာဆောင်မဲ့ဘာညာတော့ကျွန်တော်အဲ့လိုပြောလို့တော့မရဘူးပေါ့နော်ကျွန်တော်ကအစိုးရလည်းမဟုတ်တဲ့အတွက်ဝေကြီးလည်းမဟုတ်တဲ့အတွက်ကြောင့်အခုချိန်နေမှာပေါ့နော်ဒါပေမဲ့လည်းကျွန်တော်တင်တယ်ဒီလာမဲ့2020-25နှစ်အတွင်းအစိုးရတက်လာမဲ့အစိုးရဒီ B2 အစိုးရဖြစ်ရမယ်ဆိုတာကျွန်တော်အဲ့လိုလက်ခံတယ်ဆိုတော့ကျွန်တော်တို့အနေနဲ့အဲ့ဒါဟာ9နှစ်စီမံကိန်းကိုကျွန်တော်ဆွဲရမယ်နော်5 years plan အချိန် time bound နဲ့ဆောက်ရမယ်အဲ့ဒီ9နှစ်အတွင်းမှာအစိုးရဒီဘာလုပ်မလဲအဲ့ဒီ9နှစ်အတွင်းမှာချိပြည်နယ်အစိုးရဒီနံပါတ်1ဒီအဲ့လက်ခွဲထုတ်နိုင်ရမယ်ဘတ်ဂျက်ဘယ်လောက်လဲမြန်မာနိုင်ငံအစိုးရကပေးတဲ့ဘတ်ဂျက်ကမလိုတော့ရင်နိုင်ငံတကာမှာလည်းရှာရမယ်ဥပမာပေါ့ကွာလာဆိုရတော့ချိပြည်နယ်မှာကျွန်တော်လာဖောက်မဲ့9နှစ်အတွင်းမိုင်1000ဖောက်မယ်အဲ့ဒါရီမချက်ဆိုပါအဲ့ဒီမိုင်1000ကဘယ်မှာလဲအခုနခမရပြောနေတဲ့တွန်းစာခမရရွာနဲ့ဒီရွာအကြိုက်လည်းဖြစ်နေတာပေါ့မိုင်1000ပါအဲ့ဒါဆိုမိုင်1000ဖောက်ဖို့ကပိုက်စာဘယ်လောက်လို့တယ်အဲ့မိုင်1000ကပိုက်စာကဘယ်မှာရှိတယ်လဲကဘာဘာယူမလားအာရှ development ဘာကယူမလားဆိုတော့ဒါဒီအလုပ်ကအစိုးရနဲ့ပတ်သက်မှုရှိတယ်အထူးတစ်ဖြစ်ကျွန်တော်တို့ချီ B2B သားတွေရဲ့အလုပ်ကကျွန်တော်ဘာလုပ်ချင်တယ်လဲကျွန်တော်ဘာလုပ်အားနေတယ်လဲတကယ်တော့ဆိုတော့လုပ်ချင်တာတဲ့လုပ်အားနေတာပူကြီးတာပေါ့နော်ဆိုတော့လုပ်အားတဲ့ဥစ္စာတွေအကုန်လုံးစုပေါင်းပြီးတော့9နှစ်စီမံကိန်းကိုဆွဲပြီးတော့5 years plan ဆိုတာကိုဆွဲအောင်5 years master plan ချိပြည်နယ်ရဲ့9နှစ်စီမံကိန်းနော်ချိပြည်နယ်9နှစ်စီမံကိန်းမှာ49ခုဆောက်ရမယ်ဥပမာပေါ့နော်ချိပြည်နယ်9နှစ်စီမံကိန်းမှာချိပြည်နယ်အတွက်ကိုရေနော်လက်စစ်ပေါ့နော်လက်စစ်ကိုမီဂါဝတ်2000ပေးနိုင်ရမယ်ချိပြည်နယ်အတွက်စာတီကျောက်ကိုပေါ့နော်ခေါ်လေးကို6ခုဆောက်နိုင်ရမယ်ချိပြည်နယ်အတွက်နော်လေကွစ်ကို6ခုဖောက်နိုင်ရမယ်ချိပြည်နယ်အတွက်လာကိုမိုင်1000အဲ့လားအစစစ်ဖြစ်ပါဥပမာပေါ့နော်ဆိုတော့
Dari aluha asuyana do patem muside lo the fact ka pyo me so le lu ayi ami masida ayi ji so po no vision the fact ka so po no cha sa ma le sida po no vision masi lu ka pyo so de yu pa yu masi lu ka pyo so ma da de ke phit ne aku chano do ka ai di 1032 ယောက်အသက်ကိုပေးပြီးတော့ကဘာကိုကာကွယ်ခဲ့တယ်လေနော်ဒါဟာလဲအခုနှစ်ပေါင်း100တောင်ကြာပြီနှစ်ပေါင်း100တောင်ကြာပြီးသားတဲ့ဥစ္စာကိုကဘာသမိုင်းကြီးမှာကျွန်တော်ပါခဲ့တယ်အဲ့ဒါကိုဘာဖြစ်လို့ French president ကမသိတာလဲနှစ်တိုင်းသူတို့မှာအမေရိကန်သမ္မတဒေါ်နယ်ထရမ့်လာတယ်ဥပမာပေါ့နော်ဒီဘက်မှာ Boris Johnson တွားတယ်ဟိုဒီနေ့တော့မှဖြစ်တယ်လေကိုဗစ်လည်းဖြစ်တယ်ဒါပေမဲ့ဒါပထမကဘာစစ်အထိတ်အမှကိုသူတို့အလေးပြုတယ်အကူလို့တာအဲ့မှာကျွန်တော်ပါရမယ်လေကျွန်တော်ဘလို့ပဲဖြစ်ဖြစ်ကျွန်တော်အနေနဲ့ဒါဟာတော့ရည်ကြည်တယ်ကျွန်တော်ဘလို့ပဲဖြစ်ဖြစ်ဆက်ဆံရေးကိုပထမထားဖို့လို့ဆက်ဆံရေးကို Zomi တွေနဲ့ French တွေကြမှာဆက်ဆံရေးရှိရမယ် Zomi တွေနဲ့အခုပေါ့နော် British တွေအကြမှာဆက်ဆံရေးတည်ဆောက်ရမယ်ဒါကတော့အတူချိုးနဲ့အဲ့လိုပြောလိုက်တာပေါ့နော်ရှိရနိုးပါမှုဟာဘလို့ကြော်လွှတ်နိုင်မလဲဥပမာချိပင်နယ်မှာဘာဖြစ်လို့တစ်တင်နဲ့တွတ်စာမှာ international border trade မရှိတာလဲမသိဘူးရှိရနိုးပါမှုဆိုတဲ့နေရာမှာထိုးလို့မှုနဲ့ဆိုင်တယ်တစ်တင်မှာဘာမှမထိုးလို့သေးဘူးအခုတစ်တင်မှာဘာတွတ်စာမှာဘာမှမထိုးလို့နိုင်သေးဘူးဘာဖြစ်လို့လဲတစ်ဖက်ကပြောမယ်ဆိုရင်ရင်းနှီးမြှုပ်နှံမှုမရှိသလို human resources လည်းမရှိနိုင်သေးတာနဲ့အများကြီးဆိုင်တယ်ဒါပညာရေးပဲပြန်ဖြစ်နေတယ်ပြောမယ်ဆိုတော့ကျွန်တော်ကပြောတယ် cheap နဲ့ဒီ industrial state ဖြစ်မယ်လို့ကျွန်တော်ကတော့ယူကြည့် cheap နဲ့ဒီထိုးလို့တော့ပြင်နေပေါ့နော်ကျွန်တော်ပညာရေးဝါဆောင်မှုကိုထိုးလို့မယ်ကျမရေးဝါဆောင်မှုကိုထိုးလို့တော့ပြင်နေပေါ့နော်ပြီးတော့ကျွန်တော်တို့တွန်းစာနဲ့တစ်တင်ဖြတ်မှာဆိုရင် international border trade ရှိရနိုင်ငံတကာနဲ့ကိုယ်တွယ်ရရှိတယ်ဆိုရင်အလို့ဆိုတာကအများကြီးဖာတိလာ job creation jobs no jobs no products no economic very simple ဆိုတော့ကျွန်တော်အနေနဲ့အခုနကျွန်တော်ပြောနေတဲ့ industrial တို့ကျွန်တော်ဘာထုတ်လုပ်နိုင်တယ်လဲအဲ့မှာ top party ထုတ်လုပ်နိုင်တယ်နော်တကယ် avocado ဘလောက်အင်္ဂလန်နိုင်ငံမှာ avocado ဈေးကြီးတယ်လေအကိုလို့သိတယ်နော်အမေရိကန်နိုင်ငံမှာ avocado ဘလောက်ဈေးကြီးတယ်အဲ့ဒီ avocado ဟာတိတိမှာကောင်းတယ်တိတိမှာထွက်တဲ့ top ဟာအမေရိကန်လည်းစားရတော့မယ်တိတိမှာထွက်တဲ့ top ဒီဂျပန်လည်းစားရတော့မယ်လေအဲ့လောက်အထိကိုကျွန်တော်ကစွစားပြီးတော့ထုတ်လုပ်တော့ပြည်နယ်ကိုကျွန်တော်ဖန်တီးရအဲ့ဒါကျွန်တော်တို့လက်ထက်မှာပဲရှိတယ်ဘတူမှဂျပန်ကလာပြီးတော့လာလုပ်ပြီးမှာမဟုတ်ဘူးအမေရိကန်ကလာပြီးတော့လာလုပ်ပြီးမှာမဟုတ်ရာကိုကလာပြီးတော့တိတိကိုလာလုပ်ပြီးမှာမဟုတ်ဘူးတနည်းအားဖြင့်ပြောမယ်ဆိုရင်ကိုလက်ပေါ်မှာကိုကတည်နိုင်ရမယ်တစ်ဖက်ကပြောမယ်ဆိုရင်ကျွန်တော်တို့မှာတကက် brainstorm လုပ်ပြီးတော့ idea ပေါ်ထုတ်ပြီးတော့အဲ့လိုနဲ့ chip နဲ့ကို industrial state လို့ဥပမာတိတိနဲ့တွန်းစာတို့ဖက်မှာမဏိပူ6ကြီးရှိတယ်မဏိပူ6မှာရလက်စစ်ကိုကြီးလိုက်တော့ရလက်စစ်ထုတ်လုပ်နိုင်တဲ့ပမာဏကမီဂါဝတ်2000ကျော်ရှိတယ်မီဂါဝတ်တစ်ခုကဘယ်လောက်ဈေးတာဖို့ရှိတယ်လဲလက်စစ်လေဆိုတော့အဲ့ဒီနေရာမှာလက်စစ်အများကြီးထုတ်လုပ်နိုင်တယ်လေဒါတွေအားလုံးဟာလဲကျွန်တော်ဟာစစ်စားမယ်ပြီးတော့နောက်အစိုးအနေနဲ့ဆရာမေးတဲ့ပြည်ထောင်စုအစိုးရကိုဖွဲ့နိုင်မဲ့ပါတီဆိုတာမြန်မာနိုင်ငံမှာကြည့်မယ်ဆိုရင်အခုလောလောဆယ်အခြေအနေအရကချင်ကရင်ချင်းမိုးရခိုင်ရှာဗမာတိုင်းသား135ရှိတယ်လို့ကျွန်တော်တို့အမဲတာကြားတယ်အဲ့ဒီတိုင်းသားလူမျိုးပေါင်းစု139အားလုံးစုလီတဲ့ပါတီတစ်ခုပဲရှိတယ်လို့အဲ့ဒါကတော့ကျွန်တော်တို့က NLD ပဲဖြစ်နေNLD လို့ပြောတဲ့အခါမှာအခုနပြောသလိုကျွန်တော်ပါတီနိုင်ငံရေးကိုပြောနေတာမဟုတ်ဘူးအဖြစ်ကိုအဖြစ်အတိုင်းပြောတယ်ဥပမာကျွန်တော်တို့တခြားပါတီတွေကဥပမာကျွန်တော်တို့ဒီချိပင်နယ်မှာပါတီအသေးတွေဆိုပါစို့
no lumioku a chekade party so baso no to ma ucho chono mara hale chono ma party siria mara ma ENDP party suda siria ENDP ma mara lumio di ma apa the cha lumio di pa no bu Tony lagao be titi ma so le titi lumio di ma apa titi party ma pa lu ma si do pa ma ni pa nai do so do te ke ra ဗမာရောကချင်ရောပြည်ရောချင်းထဲမှာတော့မှချင်းလူမျိုးကွဲအများကြီးကအကုန်လုံးစနိုင်တဲ့ပါနိုင်တဲ့ပါတီကလောလောဆယ်တစ်ခုပဲရှိတယ်လို့အဲ့ဒါ NLD ပဲဖြစ်တယ်ဆိုတာကိုအဖြစ်ကိုအဖြစ်တိုင်းကျွန်တော်လက်ခံဖို့လိုတယ်ဆိုတော့ NLD ကပဲသမ္မတကိုရွေးကောက်နိုင်ပြီးတော့ NLD ရွေးတဲ့သမ္မတကပဲပြည်ထောင်စုအစိုးရကိုဖွဲ့မယ်အဲ့ဒီသမ္မတကပဲပြည်နယ်အစိုးရနဲ့တိုက်အစိုးရကိုဖွဲ့မယ်ဖြစ်တဲ့အတွက်ကြောင့်အခုနကျွန်တော်တို့ပြောနေတဲ့နေဆက်ကိုတွေ့ရင်တို့ international border train တို့လေဆိပ်တို့အခုန telehealth တို့ကျွန်တော်ပြောနေတဲ့မြတ်အကိုလို့ဒီရှိပြည်နယ်အစိုးရလုပ်ပိုင်ခွင့်မှာမရှိတယ်လို့ရှိပြည်နယ်အစိုးရဒီချင်းတွေရွေးပိုင်ခွင့်မှာမရှိလို့ဖွဲ့စည်းပုံအခြေခံဥပဒေ2008အရာနိုင်ငံတော်သမ္မတဟာရှိပြည်နယ်အစိုးရကိုလာဖွဲ့တဲ့အတွက်ကြောင့်ကျွန်တော်တို့ဟာနီးဗျူဟာကြကြမဟာဗျူဟာကြကြနဲ့ကျွန်တော်တို့ဟာအစိုးရမှာပါဖို့လိုတယ်လို့အစိုးရဖွဲ့တဲ့အဖွဲ့အစည်းမှာမပါရင်ကျွန်တော်ဘာလုပ်နိုင်မလဲလုပ်နိုင်တာမရှိတော့လေလောလောဆယ်ကဟုတ်ပြီကျွန်တော်တို့ဒီဖွဲ့စည်းပုံခြေခေါက်ပဒေကိုပြောင်းလဲပြီးတော့ Federal Democracy ရပြီဆိုရင်ချင်းပြည်နယ်အစိုးရလည်းချင်းလူတွေလက်ထက်မှာရှိရတဲ့အခါကျရင်တိုင်းသားပါတီအားလုံးအတိတ်ပဲစစ်ဖြစ်လာပြီအဲ့ဒီချိန်မှာကျွန်တော်တရားမှာတရားထောက်ခံတယ်တိုင်းသားပါတီကတိုင်းသားပြည်နယ်မှာသူတို့ပဲအစိုးရဖွဲ့မယ်ဟုတ်ပြီမှန်တယ်ကောင်းတယ်အခုကအဲ့ဒါမဟုတ်တော့နေပြည်တော်ကပဲဟာခါမှာအစိုးရလာဖွဲ့တဲ့အခါကျတော့ကျွန်တော်တို့ဟာဟာခါကိုဥမတည်ပဲနဲ့နေပြည်တော်ကိုဥတည်ပြီးတော့နိုင်ငံရေးကိုလုံးဖို့အရေးကြီးတဲ့အကြောင်းကိုကျွန်တော်အကြေအကျပြောနေတာပါဒါတွေပြောတာတောင်မှတချို့လူတော်ကျွန်တော်ကိုမုန်းတယ်ကျွန်တော်ကအမုန်းခံမှုတော့ကိုပြောတယ်ဒါပေမဲ့လည်းအမှားတကယ်အမှားတရားကိုလူမျိုးကိုပြည်နယ်ကိုတကယ်တိုးတက်စေချင်တဲ့လူတွေကြတော့နေပြည်တော်ကိုပဲဥတည်ပြီးတော့တွားမယ်ကျွန်တော်တို့ဟာချင်းဒီအားလုံးကနေပြည်တော်ဖွဲ့မဲ့အစိုးရမှာပြည်ထောင်စုအစိုးရမှာပါပြီဆိုရင်ပြည်ထောင်စုအစိုးရအဖြစ်ချင်းပြည်နယ်ကိုကျွန်တော်လာကြည့်မယ်အဲ့လိုဖြစ်နေတယ်အခုကဆိုတော့ကျွန်တော်တို့နောက်ဒီ Federal Democracy ရပြီးတော့မြန်မာနိုင်ငံဟာလည်းဒီမိုကရေစီနိုင်ငံကြီးဖြစ်လာတဲ့နေ့ကျရင်ဇုံမီတွေဟာလည်းဇုံမီကိုပိုင်အုပ်ချုပ်ခွင့်ရဒေတာရှိလာမှာပေါ့ဥမာပေါ့နော်အဲ့ဒီမှာခင်ဗျားတို့ဇုံမီပါတီပဲအဲ့ဒီမှာအစိုးရလုပ်ပေါ်ဒါတဘောလည်းကြားတယ်ဖြစ်လည်းဖြစ်တင်တယ်ဆိုတော့အခုကအဲ့ဒီချိန်နေမဟုတ်2010ဖွဲ့စည်းပုံအခြေခံဥပဒေကအဲ့လိုဖြစ်နေတဲ့အခါကျတော့ဒီထောင်စုပါတီတိုင်းတာအားလို့ပါဝင်တဲ့ပါတီတစ်ခုပဲရှိတယ်လို့အခုချိန်မှာပေါ့နော်ဒါ NLD ဖြစ်တယ်ဆိုတာကိုကျွန်တော်အဲ့လိုပြောပြရစေကျေးဇူးတင်ပါတယ်